1982ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်89အနော်တာလီခေါ်ဦးမောင်စိန်နှင့်ပြည်တော်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြစ်စင်မှုဥက္ကဋ္ဌဖြင့်ဦးမောင်မောင်ကျော်ဝင်အဖွဲ့ဝင်များဖြင့်ဦးခင်ဆောင်မုံနှင့်ဦးအေးမောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်အနော်တာလီခေါ်ဦးမောင်စိန်နှင့်ပြည်တော်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်1962ခုနှစ်ပြမှုကျူးလွန်တတ်သူများခြေချုံနှင့်ခံဝင်ဥပဒေအရာအရေးယူရာတွင်လိုက်နာရမည်လှုံထုံလုံနီဆုံးဖြတ်ချက်တရားရုံးသည်တဦးတယောက်သောသူအားကောင်းမွန်စွာကြင်ကြံနေထိုင်ရေးအတွက်ခံဝင်ချုပ်ချုပ်ဆိုစေဟုသောအမိန့်ချမှတ်ရန်သို့မဟုတ်ထိုသူအပေါ်တွင်ခြေချုံအမိန့်ချမှတ်ရန်လိုအပ်သည်ဟုထင်မြင်လျင်1962ခုနှစ်ပြစ်မှုကျူးလွန်တတ်သူများခြေချုံနှင့်ခံဝင်ဥပဒေပုံမှန်9နှစ်6တွင်ပြဋ္ဌာန်းထားသည့်အတိုင်းမိသည့်အကြောင်းကြောင့်ရင်းသို့သောအမိန့်ကိုမချမှတ်တင်ကြောင်းအကြောင်းပြထုချေရန်ဆင့်ဆိုသောအမိန့်ကိုဥစွာချမှတ်ရမည်ဖြစ်သည်ထို့သောအမိန့်ချမှတ်ပြီးနောက်လိုအပ်သလိုအရေးယူစုံစမ်းစစ်ဆေးမှုပြုပြီးမှသာပုံမှန်17သို့မဟုတ်12အရာခြေချုပ်အမိန့်သို့မဟုတ်ခံဝင်ပေးရန်အမိန့်ကိုချမှတ်ရမည်ဖြစ်ပေသည်လျှောက်ထားသူအတွက်ဦးမင်းစွေဗဟုတရားရုံးရှိနေလျှောက်ထားခံရသူအတွက်ဦးစော်ဝင်းဥပဒေဝင်နဲ့အစဉ်တည်လျှောက်ထားသူအနော်တာလီခေါ်ဦးမောင်စိန်အပေါ်တွင်ခိုးယူမှုဓမြတိုက်မှုကျူးလွန်သူများနှင့်ပေါင်းသင်ပြီးနိုင်ငံတော်၏ငြိမ်ဝှက်ပြပြားရေးကိုပြက်ပြားအောင်ပြုလုပ်သည်ဟုဆွဆွဲက1950ပြည့်နှစ်အရေးပေါ်စီမံမှုဥပဒေပုံမှန်9ညအရတရားစွဲဆိုခဲ့သည်တာဂီတာမျိုးနယ်တရားရုံးကပြစ်မှုကြီးအမှတ်1823မြင်းဆောင်89တွင်စစ်ဆေးကြားနာ၍စွဲဆိုသည့်အတိုင်းစွဲချက်တင်ခဲ့ပြီးလျှောက်ထားသူအား1962ခုနှစ်ပြစ်မှုကျူးလွန်တတ်သူများခြေချုံနှင့်ခံဝင်ဥပဒေပုံမှန်9-1စာလုံးစလိန်အရကျက်1000နန်းခံဝင်သူ2ဦးဖြင့်3နှစ်အတွင်းကောင်းမွန်စွာနေထိုင်စီရန်ခံဝင်ချုပ်ချုပ်ဆိုရမည်ဟုအမိန့်ချမှတ်သည်လျှောက်ထားသူကရန်ကုန်တိုင်းတရားရုံးသို့အယူခံဝင်ရောက်ခဲ့တော်လဲမအောင်မြင်သဖြင့်ဗဟိုတရားရုံးသို့ဤပြင်ဆင်မှုကိုတင်သွင်းသည်တာဂီတာမျိုးနယ်တရားရုံးကပေါ်လွင်သောသက်သေခံအထောက်အထားများအရလျှောက်ထားသူ၏ပြုမှုဆောင်ရွက်ချက်များသည့်1950ပြည့်နှစ်အရေးပေါ်စီမံမှုဥပဒေပုံမှန်9ညအရပြစ်မှုတွေ့ရှိကြောင်းဆုံးဖြတ်ခြင်းမပြုခဲ့ပေ။ဒို့ရတွင်လျှောက်ထားသူသည်တာဂီတာမျိုးနှင့်မြင်းဆောင်ကာကြီးရက်ွက်ရှိအိမ်နှင့်ပတ်သက်၍အငင်းပွားမှုများရှိနေသဖြင့်ပြစ်မှုများမဖြစ်ပွားနိုင်စေရန်နှင့်မငြိမ်မသက်ဖြစ်ပွားမှုများကိုကာကွယ်စေရန်1962ခုနှစ်ပြစ်မှုကျူးလွန်တတ်သူများခြေချုံနှင့်ခံဝင်ဥပဒေအရခံဝင်ချုပ်ချုပ်ဆိုထားရန်လိုအပ်ကြောင်းဖော်ပြပြီးရင်ဥပဒေပုံမှန်9-1စာလုံးစလိန်အရာခံဝင်ချုပ်ချုပ်ဆိုရန်အမိန့်ချမှတ်သည်တရားရုံးသည်တဦးတယောက်သောသူအားကောင်းမွန်စွာကြင်ကြံနေထိုင်ရေးအတွက်ခံဝင်ချုပ်ချုပ်ဆိုစေဟုသောအမိန့်ချမှတ်ရန်သို့မဟုတ်ထိုသူအပေါ်တွင်ခြေချုပ်အမိန့်ချမှတ်ရန်လိုအပ်သည်ဟုထင်မြင်လျင်1962ခုနှစ်ပြစ်မှုကျူးလွန်တတ်သူများခြေချုပ်နှင့်ခံဝင်ဥပဒေပုံမှန်9နှစ်6တွင်ပြဋ္ဌာန်းထားသည့်အတိုင်းမိသည့်အကြောင်းကြောင့်ရင်းသို့သောအမိန့်ကိုမချမှတ်တင်ကြောင်းအကြောင်းပြထုချေရန်ဆင့်ဆိုသောအမိန့်ကိုဥစွာချမှတ်ရမည်ဖြစ်သည်ထို့သောအမိန့်ချမှတ်ပြီးနောက်လိုအပ်သလိုအရေးယူစုံစမ်းစစ်ဆေးမှုပြုပြီးမှသာပုံမှန်17သို့မဟုတ်12အရာခြေချုပ်အမိန့်သို့မဟုတ်ခံဝင်ပေးရန်အမိန့်ကိုချမှတ်ရမည်ဖြစ်ပေသည်တာဂီတာမျိုးနယ်တရားရုံးကလျှောက်ထားသူအပေါ်တွင်1962ခုနှစ်ပြစ်မှုကျူးလွန်တတ်သူများခြေချုံနှင့်ခံဝင်ဥပဒေအရ
အရေးယူဆောင်ရွက်ချက်မှာဥပဒေနှင့်ညီညွတ်စွာဆောင်ရွက်ခြင်းမရှိကြောင်းတွေးခွင့်ပြုသည်။ထို့ကြောင့်ရှောက်ထားသူ၏ပြင်ဆင်မှုရှောက်လွှာကိုရှာသည်။တာဂီတာမျိုးနယ်တရားရုံးနှင့်ရန်ကုန်တိုင်းတရားရုံးတို့ကအီယမှုနှင့်ဆက်လင်း၍ချမှတ်ထားသည့်အမိန့်များကိုပယ်ဖျက်လိုက်သည်။